မြန်မာနိုင်ငံကလူငယ်တွေအနေနဲ့ဂျပန်နိုင်ငံရဲ့ cosplay ကိုအရင်ထက်ပိုစိတ်ဝင်စားလာကြတယ်လို့မြန်မာနိုင်ငံဆိုင်ရာဂျပန်တန်ယုံပြန်ကြားရေးနဲ့ယဉ်ကျေးမှုဌာနကတာဝန်ရှိသူကပြောပါတယ်ခင်းနှင်းဖြူဆိုသတင်းပေးပို့ထားပါတယ်ရှင်ဒီနေ့မေလ22ရက်နေ့မှာရန်ကုန်မြို့ MICD ဘက်အတွင်းမှာဂျပန်ကာချာဟောက်စ်ကဦးစီးပြီးနင်ဂျာတုပ်ပြမှုအစီအစဉ်နဲ့ cosplay ပြိုင်ပွဲမှာအခုလိုပြောခဲ့တာပါအနီမေတိုကာညီဟွန်နော့အခုဆိုမြန်မာနိုင်ငံမှာ cosplay ပွဲကိုစိတ်ဝင်စားတဲ့သူတွေများလာပါတယ်ဂျပန်ဝတ်စုံတွေကိုဝစ်ကြည့်ခြင်းအဖြစ်ဂျပန်လူမျိုးတွေရဲ့စိတ်နေစိတ်ထားတဘာဝကိုလေ့လာပြပြီးဂျပန်တွေအကြောင်းကိုနည်းနည်းဖြစ်ဖြစ်ပို့သိလာရင်သူတို့အတွက်ပိုဝမ်းသာမိတယ်ဗျာ။အရင်ကဆိုရင်မြန်မာနိုင်ငံမှာဂျပန် cosplay ပွဲတွေကလည်းခဏခဏမရှိတဲ့အတွက်ဝါသနာပါပဲမဲ့မကြည့်နိုင်ခဲ့ပါဘူး။အခုလိုပွဲတွေလုပ်တာက cosplay စိတ်ဝင်စားသူတွေအတွက်ကိုယ်တိုင်ပါဝင်ခွင့်ရစေတယ်လို့လာရောက်ပြန်ပွဲဝင်တဲ့ចောင်းသားတဦးကပြောပါဗျာ။ကျွန်တော်ဂျပန် cosplay ဆိုတာမြန်မာနိုင်ငံမှာလည်းတည်ပြီးတော့ခင်မစားဘူး။ပြီးတော့လူတိုင်းလည်းသိတာမဟုတ်ဘူးလေအချို့ကြောင့်ဟာဒါယူချောင်ကူးချောင်ကြီးဒါယူရဲအဲ့လိုပြောကြရအောင်เนาะဒါပေမဲ့ကျွန်တော်တို့လို cosplay ရတဲ့အကြောင်းတိုးနယ်လုံးဝအမြင်တွေပွဲပြနေအောင်เนาะကျွန်တော်ကဒါကိုယ်ဇက်ကောင်အတိုင်းဖြစ်ချင်အောင်တသက်ပဲပေါ့เนาะ live ဝင်ပြီးတော့ဒါတို့နဲ့တူအောင် live တူအောင်เนาะအဲ့လိုရောပါပဲခုပွဲကိုမနက်ပိုင်းမှာဂျပန်ရိုးရနေကြတုံးပြမှုအစီအစဉ်နဲ့စတင်ဖွင့်လှစ်ခဲ့ပြီးညနေပိုင်းမှာတော့ဂျပန်ကတ်ရွန်းဇက်ကောင်တွေကလို cosplay ဝတ်စုံလေးနဲ့ပြိုင်ပွဲပြုလုပ်သွားမှာဖြစ်ပါတယ်ကျွန်မခင်းချင်းဖြစ်ဆိုပါ